အလုံးမင်္ဂလာပါကျွန်တော်ဒီနေ့ရှင်းပြမိမယ့်အသင်ခန်းစာကတော့ creature အကြောင်းဖြစ်ပါတယ်အဲ့ဒီ creature မှာ colon char ရယ် line char ရယ် pine char ဆိုတာဒီကောင်းစီတို့ကိုကျွန်တော်ရှင်းပြပေးသွားမှာဖြစ်ပါတယ်ပထမဆုံးကျွန်တော်ရှင်းပြပေးမှာ colon char ဒီ Microsoft Office Excel မှာရှိတဲ့ဒီ colon char လေးကိုကျွန်တော်ဒီဇာတ်မှာရှိတဲ့တန်ဖိုးလေးကို colon char နဲ့ကျွန်တော်ဖော်ပြပေးမှာဖြစ်ပါတယ်ကျွန်တော် yearly ဆိုတဲ့2019 2018ဆိုတော့3နှစ်ရှိပါတယ်အဲ့ဒီတော့မှာ apple oriman ကို apple oriman ကိုဆိုတဲ့ yearly ရဲ့3နှစ်ဆိုတဲ့တန်ဖိုးလေးတွေဖြစ်ပါတယ်ပြီးတော့ဆိုရင် total ဒီ yearly နဲ့ပတ်သက်တဲ့ဒီနှစ်လိုက် intersection မရှိတဲ့ total intersection မရှိတဲ့ total နဲ့တော့ဒီကတူတဲ့ဒီဇေယျလေးရဲ့အကြောင်းကိုကျွန်တော်လေးက colon chart နဲ့ကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ် colon chart ဆိုတာမိမိရဲ့လုပ်ငန်းခြေနေနေထောက်ကိုဖော်ပြမယ်ဆိုလို့ရှိရင် colon chart နဲ့ e ဖော်ပြရမှာဖြစ်ပါတယ် line chart တို့ line chart တို့နဲ့ဒီ chart တို့ကိုကျွန်တော်ရှင်းပြပေးသွားမှာဖြစ်ပါတယ်ကျွန်တော်နေရာ log ပေါ်မှာနေရာ log ပေါ်မှာ select cell လေးကို set equal mode click ချရမှာဖြစ်ပါတယ် anyway insert ပြီးတော့colon ဒီမှာ colon မှာကျွန်တော်ဒုတိယ colon ကိုရွေးလဲပါပြီအဲဒါဆို blank ဆိုတဲ့ပိတ်တစ်ခုကိုရမှာဖြစ်ပါတယ်ဒီအဒီမျိုးမျိုးနဲ့ delete ဖြစ်လဲပါပြီအဲဒီကျွန်တော်ဆွဲထားတဲ့ g share ကပုံမှန်လေး click ပြီးတော့ insert မှာ colon ဒုတိယ colon ကိုရွေးလဲမှာဆိုရှင်ဒီ6ပုံလေးက automatically သူ့automatically ဆွဲထားပေးတော့ဘူးမြင်ရမှာဖြစ်ပါတယ်ဒီမျိုးဆွဲထားတဲ့ graph ပုံလေးကအမှားဖြစ်နေပါတယ်ဒီပုံလေးမဟုတ်တော့ပါအဲ့တော့ကျွန်တော်ဒီ graph လေးကို delete key နဲ့ဖြတ်လိုက်မှာဖြစ်ပါတယ်နေရာလောက်ပုံမှာ mouse ကို click ပြီးတော့ insert ထဲမှာအဲ colon ထဲမှာ 2D colon ကိုကျွန်တော်ရေးရမှာဖြစ်ပါတယ်ဒီ 2D colon black ဖြစ်နေပါပြီဒီ black ပုံမှာကျွန်တော် right click ကိုနေပါပြီပြီးကျွန်တော် select တဲ့ data ကိုရေးရမှာဖြစ်ပါတယ်။အဲဒီမှာကျွန်တော် app ဆိုတဲ့ဟာဒီမှာရေးလိုက်မှာဖြစ်ပါတယ်။ add app ဆိုတဲ့ဟာကျွန်တော် app oriman ကိုတို့ရဲ့ tableau လေးကိုနိုင်ရှင်ပြီးတော့ပေါ်ပြဖို့အတွက်ထည့်ရမှာဖြစ်ပါတယ်။ add cr ဆိုတဲ့ cr name မှာကျွန်တော် app ဆိုတာရေးလိုက်ပါပြီ။ app ရဲ့ tableau ဒီမှာဒီ cr value က app ရဲ့ tableau လေးကိုထည့်ရမှာဖြစ်ပါတယ်။ဒီကွဲမှာရှိတဲ့ဒီဟာလေးတွေကိုကျွန်တော် keep ဖြတ်ပြရမှာဖြစ်ပါတယ်။ကျွန်တော်ဖြတ်လိုက်ပါပြီ။ဖြတ်ပြလိုက်ပါပြီ CR value မှာမရှိတော့ပါ blank ဖြစ်သွားပါပြီအဲ့ဒီ CR value မှာမဟုတ်ပြပြီးတော့ကျွန်တော် apple ကို list ချထားတဲ့ apple ရဲ့ tempo လေးတွေက2019 2019မရှိတဲ့ apple tempo ကိုမောင်းလေးနဲ့ဖြီးပြီးတော့ yearly တို့ကုတက်ကိုဆွဲပေးရမှာဖြစ်ပါမယ်ပြီးမဟုတ်တော့လိုက်ပါပြီးတော့ဆိုရှင် okay ဆိုနေလိုက်တဲ့ချိန်မှာကျွန်တော်တို့လေးကဒီမှာ apple ရဲ့ tempo ဖြစ်တဲ့ apple tempo ဖြစ်တဲ့year 1 year 2 10 နှစ်သုံးလေးကိုမြင်ရမှာဖြစ်ပါတယ်ကျွန်တော်နောက်တစ်ခု app ကိုထပ်ထပါပြီအဲ့ဒါပြီးတော့ကျွန်တော်ပထမ array ပြီး base building လည်းဖြစ်လဲပါပြီဒီတောင်မှရှိတဲ့ save value မရှိတဲ့ tuple မျိုးလိုတစ်ချက်တည်းအတားလည်းအကုန်လုံးဖြစ်လဲပါပြီ array ရေးပြီးတော့ array ရဲ့ tuple ဖြစ်တဲ့ဒီ tuple ကိုရေးလဲပါပြီဒါဆိုရင်ကျွန်တော် array ဆိုတဲ့ဒီ tuple လေးတို့ကိုကိုရပါပြီပြီးတော့ဆိုရင်ကျွန်တော် okay set နေပါမယ်နောက်ပြီးတော့ဆိုတော့ကျွန်တော်နောက်တစ်ခုဆက်နေပါမယ် add add ဆိုရင် navy ရော cr name ကနောက်တစ်ခုကျတဲ့ mango မှာ cr value ကိုပုံဖြစ်လိုက်ပါဖြစ်ပါလားဒီပုံမှာ bus pay သို့မဟုတ် delete key နဲ့ဖြည့်ရပါတယ် select မှာပြီးတော့ပြီးရင် mango ရဲ့တောင်းဝပြတဲ့ cr value ကဒါလေး40 30 89ဖြစ်ပါတယ်ဒါဆိုရှင်ကျွန်တော်တို့က apple oriman ကိုတို့ရဲ့ double line နဲ့ရှင်းပေါ်ပြပေးတာမြင်ရမှာဖြစ်ပါတယ်။အောက်မှာရှိတဲ့1 2 3 add လေးတွေကကျွန်တော်တို့ကဒီမှာ1 2 3 add ကောင်လေးတွေက yearly ဆိုတဲ့နှစ်သုံးနှစ်မှာရှိတဲ့နှစ်တော့ second နဲ့တော့ session နဲ့တော့ဆိုဖြစ်ပါတယ်။အဲဒါဆိုရှင်ဒီ10နှစ်သုံးလေးမှာကျွန်တော်ကအောက်မှာ10နှစ်သုံးပုံနေတဲ့နေရာမှာ yearly ကိုကျွန်တော်ခုနှစ်ကိုထပ်မှာဖြစ်ပါတယ်။ဒါဆိုရှင်ဒီ add ဆိုတဲ့အော်ရေးလဲပါပြီအဲ့ဒီ edit မှာကျွန်တော်တို့က year ဆိုတဲ့ intersection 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 ယူလိုက်ပါပြီဒါဆိုရင်ကျွန်တော်တို့ intersection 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 မှာရှိတဲ့ tableau လေးကိုပေါ်ပြပေးတာကိုမြင်ရမှာဖြစ်ပါတယ်ဒီနေလဲပါပြီဒါဆိုရင်ကျွန်တော် app oriman ကိုတို့ရဲ့သုံးနှင်းလို့ကျွန်တော် graph colon graph body ပုံမှာဆွဲလို့ပြီးသွားပါပြီအားလုံးပြီးသွားရင်ကျွန်တော် okay ကိုနှိပ်ပါပြီ
ဒါဆိုရှင်ဒီလိုမျိုးပေါ်ပြပေးထားအောင်မြင်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီမှာ insert playout formula data review view developer ဆိုတဲ့ editor တွေကိုပေါ်ပြပေးထားပြီးတော့ဒီ graph ကိုလေးကိုမော်လေးနဲ့တစ်ချက် click လိုက်မယ်ဆိုလို့ရှိရင်နောက်တစ်ခု column chart design နဲ့ formula ကို third format ဆိုတဲ့နှစ်ခုထပ်တူလာတော့ formula content format menu ထပ်တူလာတော့ကိုမြင်ရမှာဖြစ်ပါတယ်အဒီမှာကျွန်တော်က chart design ဆိုတဲ့ရေးပြီးတော့ကျွန်တော်မှာဒီမှာ query layout ဆိုတဲ့အားစီပါအဲ့ဒီ query layout ထဲမှာကျွန်တော်တို့လိုချင်တဲ့ design လေးကိုရေးရမှာဖြစ်ပါတယ်ဒီနေ့လိုချင်တဲ့ design လေးကိုရေးပါဒီမှာ design လေးတွေအများကြီးပေါ်ပြပေးအောင်ရေးရမှာဖြစ်ပါတယ်ဒီမှာဒီ content chart design လေးတွေကိုပေါ်ပြပေးတာတော့ကိုမြင်ရမှာဖြစ်ပါတယ်ဒီမှာကျွန်တော်တို့လိုချင်တဲ့ design လေးကိုရေးချဲ၍သတ်မှတ်နိုင်ပါပြီကျွန်တော်အဒီမှာကျွန်တော်တို့ကဒီခေါင်းလေးကိုကျွန်တော်ရေးလိုက်မှာဖြစ်ပါတယ်ပြီးတော့ဒီဒေါ်လေးကိုကျွန်တော်ရေးလိုက်ပြီးအဲဒါမှာဒီ app element ကိုလို့ဆိုတာဒီရေးရဲ့ဒီ design လေးပေါ်ပြအဲဒါကျွန်တော်မကျဲသေးပါဘူးနော်ဒါထားချိန်ပါမယ်ဒေါ်လေးကိုကျွန်တော်ရေးလိုက်မှာဖြစ်ပါတယ်ဒါဆိုရှင် graph ပုံစံလေးကဒီလိုမျိုးပေါ်ပြပေးတာကိုမြင်ရမှာဖြစ်ပါတယ်အဲဒါကိုကျွန်တော်တို့ကအပေါ်မှာကျွန်တော်ဘာရေးမလဲဆိုချင်ဒီ class တန်းမှာ yearly yea r yearly s a n e c c f i p n t q r c q ဆိုတာကျွန်တော်ရေးလိုက်ပါပြီပြီးတော့ဆိုရှင်ကျွန်တော်ကဒီကောင်ကျွန်တော်မကျသေးပါဘူးညာတာ design ကိုကျွန်တော်ပြန်ချိန်ပါမယ်ဒါလေးကိုကျွန်တော်ရေးလိုက်ပါပြီapple origin ကို yearly sales လာပေါ်ပြပေးတာအမြင်ရမှာဖြစ်ပါတယ်ကျွန်တော်အဲ့ဒါလေးကိုဒီကွန်ဂျန်တို့က provide လုပ်ချင်တဲ့ဒါလေးကိုကျွန်တော်2019 2019မှာကျွန်တော် align လေးတွေ provide project deployment deployment line ကိုကျွန်တော်ထည့်ပါမယ်ဒီ2018ဆိုတဲ့နေ့လေးပေါ်မှာ select my recording နေပြီးတော့major grade ကိုယူလိုက်မှဆိုလို့ရှိရင်ဒီ model လေးကိုပြောပြပေးတာအများမှာဖြစ်ပါတယ်။အဒီပြီးတော့ဆိုရှင်ကြီးကျွန်တိုင်လေးပေါ်မှာတာဖို့လုပ်ခြင်းလို့ဆိုရှင်ဒီ column တိုင်တိုင်ပေါ်မှာ select မှပြီးတော့ right click နေပြီးတော့အဲ data လေးပဲထည့်လိုက်မှဆိုရင်တာဖို့လေးကို auto ထပ်ပေးထားတာအများမှာဖြစ်ပါတယ်။အဲ data လေးပဲဒီ data လေးကို select မှ right click နေပြီးတော့အဲ data လေးပဲကိုနေပါပြီ။ဆိုရှင်တန်ဖိုးလေးတွေကိုဒီမှာတိုင်ထည့်လေးမှာပေါ်ပြပေးတော့မြင်ရမှာဖြစ်ပါတယ်ပြီးဒီကောင်လေးတော့ကျွန်တော်လေးကအပေါ်ကိုကျွန်တော်ဆွဲတင်လိုက်ပါမယ်ဒီကောင်လေးရကျွန်တော်ဒီလိုဆွဲလိုက်ပါပြီပြီးတော့ဆိုရှင်ပေးလိုက်ဒီမျိုးကျွန်တော်ဆွဲလိုက်မှာဖြစ်ပါတယ်ဆိုရှင်ဒီကောင်လေးရကျွန်တော်ဒီဘက်ချောင်းဆွဲလိုက်မှာဒီကောင်ညာဘက်ချောင်းလေးနဲ့ကျွန်တော်ဆွဲကမ်းမှာဖြစ်ပါတယ်ပြီးတော့ဆိုရှင်ကျွန်တော်ဒီနေရာမှာဆက်လေးရေးချင်ပါတယ်အဲ့တော့ဆိုရှင် insert test bar test data မှာကျွန်တော်က test bar ဆိုရွေးလိုက်မှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်ကစာရေးပါမယ်အဲဒါ UDY OR ဒီ order UDY order quality လေးပါအဲတော့ကျွန်တော်က rotate လဲလိုက်ပါပြီအဲ့တော့ဒီကျင်းဒီမှာအကလေးကိုဒီနဲ့ဒီကောင်လေးမှာဆွဲကပ်ရောထားလိုက်မှဖြစ်ပါတယ်။ဒါဆိုစီးက quality လေးကိုရပါပြီ။ကျွန်တော်ဒီတဲ့နေရာလေးကိုမောင်လေးနဲ့ဒီလိုဆွဲရောကပ်လို့ရပါပြီ။အဲ့တော့အခုကျွန်တော်ဒါလေးကိုနည်းနည်းဆက်ကြည့်ခြင်းသဟုတ်မကြီးအောင်ပါဆက်လို့ဆက်လို့နည်းနည်းကြည့်လို့ရပါတယ်။အခုတင်လို့ရပါတယ်။ color တစ်စက်ရေးလို့ရပါတယ်။ကောင်းလေလေးကဒီမှာပို့တင်လို့ရပါတယ်။ဒါဆက်လက်မှာတော့ပါပြီ။ font color လေးထည့်တယ်၊ bold color လေးထည့်တယ်။ဒါလေးဆက်လက်မှာတော့ပြီး font color လေး၊ bold color လေးကိုထည့်လိုက်ပါပြီ။ဒီဒီ color လေးတွေရကျွန်တော်ဒီအဲ့ဒါပြီးဆိုစစ်ဒီအောက်မှာရှိတဲ့အားလည်းကျွန်တော် font color လေး bold color ထည့်မယ်ပြီး font size ကြီးလို့ရပါတယ်။ဒါကျွန်တော်ကောင်းလိုင်းချားလေးကိုဆဲလို့
ကွန်လန်ဒိုင်လေးနဲ့ချောင်းပေါင်းစတန်ချောင်းတဆိုင်လေးကိုဆွဲလို့ပြီးပါပါပြီကျွန်တော်နောက်တစ်ခုရှင်းပြပေးမယ်ဟာလိုင်းချောင်းပဲဖြစ်ပါနဲ့လိုင်းချောင်းလေးပဲဖြစ်ပါနဲ့လိုင်းချောင်းလေးကကွန်လန်ချောင်းနဲ့ဒီကွန်လန်ချောင်းနဲ့ user ပုံကလိုင်းချောင်းနဲ့တူတူပဲဖြစ်ပါတယ်ဒါဆိုရင်ဒီကွန်လန်ချောင်းလေးကိုကျွန်တော် copy right click copy ကျွန်တော်ဒီနေ့ဒီနေရာမှာ right click paste ဒါလေးနည်းလေးပါပြီဒါဆို online chart နဲ့ကိုကိုနေရာမှာဖြစ်ပါလားဒီ online chart လေးကိုကျွန်တော် line chart ပြောင်းချင်ပါတယ်ဒီ line chart ဒီ column ကို select မှပြီးတော့ right click နှိပ်ပါမယ် right click နှိပ်ပြီးတော့ change chart type ကိုကျွန်တော်ရေးလိုက်ပါပြီအဒီချေချာတဲ့မှာကျွန်တော် line ဆိုတဲ့ဒါလေးနေမှာဖြစ်ပါလဲအဒီ line မှာကျွန်တော်တို့နင်းတဲ့ဒီ line design လေးကိုရေးရပါလိမ့် line ပဲမှာခါဆိုအဒီအားလေးကိုကျွန်တော်ဒီ line မှာဖြစ်ပါတယ်ဒါဆိုစီ okay ဒီမှာ line ပုံစံလေးနဲ့ဖော်ပြပေးတော့မြင်အောင်ဖြစ်ပါတယ်ဒါဆိုရှင်ဒါလေးကိုကျွန်တော်ဒီဘက်ကိုကျွန်တော်ဆက်လိုက်မှာဖြစ်ပါတယ်ဒီရင်ဒီကောင်လေးကိုအပေါ်ဆက်လိုက်မှာပါကျွန်တော်တို့ဆွဲလိုက်တဲ့ line chart လေးကိုဟောပြပေးတာပါကိုမြင်ရမှာဖြစ်ပါတယ်ဒီကကွန်လန်ချပါတာ line chart လေးပါကွန်လန်ချကို line chart လေးနဲ့ကျွန်တော် design change chart တိုင်းလေးနဲ့ပြောင်းလိုက်တာဖြစ်ပါတယ် line chart ဆွဲတဲ့အားနဲ့ကွန်လန်ချနဲ့ဆွဲခြင်းဟာအတူတူပဲဖြစ်ပါတယ်ကျွန်တော်နောက်တစ်ခုကျွန်တော်ထပ်ဆင်းပြပေးမယ့်ဟာပိုင်ချလေးပဲဖြစ်ပါတယ်ပိုင်ချဆိုတာဟာတို့ချင်းပဲဆွဲရတာဖြစ်ပါတယ်ကျွန်တော်နေရာလောက်ပေါ်မှာဆက်လက်မှပြီးတော့ဒီစာရမ်းမှာပိုင်းထဲမှာကျွန်တော်ဒူတီပိုင်းလေးကိုဆွဲရမှာဖြစ်ပါတယ်ဒီမျိုး brand ဆိုတဲ့ပိုင်းလေးတစ်ခုရလာမှာဖြစ်ပါတယ ဒီ plan ပေါ်မှာကျွန်တော် right click နေပြီးတော့ selected data ကိုရေးပါပြီကျွန်တော် app ကိုနည်းလိုက်ပါပြီကျွန်တော်က app ပဲ download ခြင်းနဲ့ app ကို select မှာပါပြီ select ပြီးဒီကောင်လေး tempo စီအကုန်လုံးဖြည့်ရမှာဖြစ်ပါတယ် app ပဲ tempo လေးဖြည့်တဲ့နောက်စကောင်းနောက်ဆက်စီဒါလေးကိုလည်း select မှာပြီးတော့ okay ပေးလိုက်ပါပြီဒီမှာ10 1 2 3ဆိုတဲ့ဟာအဲ့ဒါပေါ်လဲဆိုပြီးရှင် year လေးပဲဖြစ်ပါတယ်ဒီ add နေပြီးတော့ကျွန်တော် age level လေးမှာဒီမှာခုနေကိုထည့်ရမှာဖြစ်ပါတယ်။ Okay အဲ့ဒါဆိုရှင်ပြီးရင် Okay ပြလိုက်မှာဖြစ်ပါတယ်။ဒါခုနေလိုက်ပေါ်ပြပေးတာတော့ကိုမြင်ရမှာဖြစ်ပါတယ်။အဲ့ဒါကိုကျွန်တော်ကဒီ chart လေးဒီ chart design ဆိုတဲ့အဲ့ဒီ chart design ထဲမှာကျွန်တော်ကဒီထက်မှာကိုလိုချင်တဲ့ဒီ background တွေကိုခဏလေးပေါ်ပြပေးတာလေးမြင်ရမှာဖြစ်ပါတယ်။ကျွန်တော်ဒီကျွန်တော် chain design ထဲမှာ weight layer ဆိုတဲ့အထက်မှာဒီကကျွန်တော်ရေးရလေးခုနှစ်ကိုကျွန်တော် chart design ဆိုတဲ့အထက်မှာကျွန်တော် design လေးကိုရေးလဲမှာဖြစ်ပါတယ်ကျွန်တော်တို့လိုချင်တဲ့ design လေးကိုဒီထဲမှာရွေးချယ်စိုက်ပြလို့ရပါတယ်ဒါအရေးတွဲတဲ့ခုနှစ်ကိုဖော်ပြပေးတာဖြစ်ပါတယ်ဒါခုနှစ်လိုက်ဒီ color လေးကိုပိုင်းလေးနဲ့ဖော်ပြတာဖြစ်ပါတယ်ကြော်လေးကခုနေနဲ့ရခိုင်တို့ပေါ်ပြပေးထားတာဖြစ်ပါတယ်။အဲဒီကခုနေနဲ့ကာလာလေးနဲ့ပေါ်ပြပေးထားဖြစ်ပါတယ်။အဲဒီတော့မှကျွန်တော်ကရခိုင်တို့နဲ့ပေါ်ပြပေးတဲ့ရခိုင်တို့လေးနဲ့2019မှာ
2019မှာ40ရာခိုင်နှုန်းနဲ့2019မှာ25ရာခိုင်နှုန်းနဲ့2018မှာ25ရာခိုင်နှုန်းနဲ့ပေါ်ပြပေးထားတာကိုမြင်ရမှာဖြစ်ပါတယ်ဒီလိုပဲကျွန်တော်တို့တွေကနေရာလောက်ပေါ်မှာဆက်တက်ွက်ပေါ်မှာနေရာလောက်ဆက်တက်ွက်ပေါ်မှာအမောက်ကိုကလစ်ဆက်တက်ွက်ကိုကလစ်ချပြီးတော့ Instagram မှာပိုင်ဒူတီပိုင်ရေးရမှာဖြစ်ပါတယ်ပြီးတော့ဆိုရှင်ဒီဘက်ပေါ်မှာ right click နေပြီးတော့ select တဲ့ data ကိုရေးရမှာဖြစ်ပါတယ်အကလစ်စလိုက်တဲ့ data ရေးရမှာဖြစ်ပါတယ်အခု channel legal entity အစီအမအကုနေပြီးတော့စီနေကကျွန်တော် already ရပါစမနဲ့ဖြည့်လိုက်ပါပြီ already ရတဲ့ table ကိုကျွန်တော် select မှာလိုက်ပါဖြစ်ပါမယ်ဒီ okay ပြီးတော့ add ဆိုရကျွန်တော်ထည့်ရေးပြီးတော့ yearly ဖြစ်ပါတယ်2019 2018 2019ဖြစ်ပါတယ် okay okay ဒါပြင်ကျွန်တော် select မှာပြီးတော့ကျေးဇူးတင်ပါဒါအဲ့ဒီရွေးလဲမှာဖြစ်ပါတယ်ကျွန်တော်ဒီဒါလေးကိုကျွန်တော်မမြင်သာဘူးဆိုရှင်မြင်သာဖို့အတွက်ဆက်လို့စိုက်ကြည့်ရမယ်ဖုန်းဆိုင်လေးကိုကြည့်ရမယ်ဘိုးလေးကိုကြည့်ရမယ်အန်တီမျိုးလိုလည်းမျိုးဒီကျွန်တော်ဆက်ထားတဲ့ operator ဘိုးကိုရအောင်မှာဖြစ်ပါတယ်အော်ရေဗီယာကျွန်တော်နောက်တစ်ခု insert တက်ကပိုင်ဒူဒီပိုင်ပြီးမှာကျွန်တော် GLD ကြောင်းကျွန်တော်ထပ်ပြီးမှာဖြစ်ပါတယ်နေရာလောက်ပေါ်မှာ slam right click ပြီး CD plug ဖြစ်နေတဲ့ဆဲပေါ်မှာ slam ရောက်တက် plug ဖြစ်နေတဲ့ဒီပိုင်ပေါ်မှာပိုင်6ပေါ်မှာ slam ပြီးတော့ right click နေရာမှာဖြစ်ပါတယ် select တဲ့ data ကိုရေးရမှာဖြစ်ပါတယ် right click select တဲ့ dataပြန်အဲကျွန်တော်ကဘွားတိုကဲဆိုတဲ့ yearly total လေးကိုရေးလိုက်ပါပြီဒါကို base pay ဖြစ်ပြီးတော့ကျွန်တော်ဒါလေးကိုရေးရမှာဖြစ်ပါတယ်ဒီကျွန်တော် okay ပြန် add လေးပဲရေးပြီးကျွန်တော်ဒါ yearly ကိုရေးရမှာဖြစ်ပါတယ် okay okay ဒီတော့ဆိုရင်ဒီတော့မှကျွန်တော်ကပိုင်ချလေးကိုရေးလိုက်ဖြစ်ပါတယ်ရဟုံးယူတာမှာစာစင်ကြည့်ပါမယ်။ပေါင်းကားလေးပြောင်းပါမယ်။ဘူးလေးထည့်ပါမယ်။ဒါ total လေးပြပါတယ်။ entity total လေးကကျွန်တော်စာထားရပြန် total total yearly total yearly yearly dot dot yeah total total ဘူးလေးပြပါတယ်။အစပေါင်းနေ့သုံးနေ့မှရှိတဲ့တန်ဖိုးလေးကိုရကန်တို့နဲ့နိုင်ရှင်ကြီးရကြည့်တော့မှကျွန်တော်တို့ပုံဆက်ပြောင်းမှာဖြစ်ပါတယ်ဆက်လက်မှပါမယ် insert မှာပိုင်ဒူတီပိုင်လေးရေးရမှာဖြစ်ပါတယ် right click ဆက်လက်တဲ့ data ရေးပါပြီပြီးရင်အဲကျွန်တော်2019မှရှိတဲ့ရန်အားလေးကိုကျွန်တော်ခရအများစုလိုက်ဆိုတာကြည်ပါမယ်2019ဆက်လက်မှာပြီးတော့ pass ပေးလေးဖြစ်ပါပြီပြီးရင်2019မှာရှိတဲ့တန်ဖိုးလေးလေးပါပြီးရင်နေပြီးရင် update အတားလေးလေးကကျွန်တော်2018 99ဆိုတဲ့ဟာ2019မှာရှိတဲ့ order ကိုလည်းဒီတန်ဖိုးပဲဖြစ်ပါတယ်အဲ့ဒါကိုကျွန်တော် add တန်ဖိုးလေးလေး app origin ကိုလေးဖြစ်ပါတယ် okay okay အဲ့တော့အခုဆက်လိုက်တဲ့2019ရေးရမှာရှိတဲ့အပတ် only one ကိုအတန်ဖိုးလေးဖြစ်ပါတယ်ရခိုင်တို့နဲ့ကြည့်မှဆိုလို့ရှိရင်ရအောင်ကောင်းဆိုအောင်2019ရေးရမှာရခိုင်တို့အများဆိုတာဘယ်လိုလဲဆိုတာကိုကြည့်သိရမှာဖြစ်ပါတယ် only one 2019ရေးရမှာရအောင်ကောင်းဆိုလေးပဲဖြစ်ပါတယ်အလုံးဟဲ့ခုကျွန်တော်ရှင်းပြပေးတဲ့အသင်္ကန်းစာကိုအားလုံးနားလည်မယ်လို့ထင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်